စံပြုတ်ခြင်းအမည်ရှိတဲ့သူငယ်နှန်းကနေစရုပ်ဒါတန်းချီပညာသင်ကြားပေးနေတဲ့ပညာဒါနာကျောင်းတစ်ခုကိုရန်ကုန်တိုင်းခရမ်းမြို့နယ်ကျုံမရီကျေးရွာမှာဒီဇင်ဘာလ17ရက်နေ့မနက်ပိုင်းကစတင်ဖွင့်လှစ်ခဲ့ပါတယ်။ပြောခြင်းဆိုတာအနာဂတ်ရေးအတွက်ဒီဖွင့်ခဲ့ဖြစ်လာမယ်ဖြစ်လာတဲ့အခါတို့ရဲ့ဘဝကိုတိုင်းပြည်အတွက်ထူထောင်မယ်ဒီပညာဒါနာကျောင်းကိုမြို့သားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေ၊ BG တွဲကူညီပေးရေးအဖွဲ့တွေ၊ရမီရဖတွေနဲ့ပညာရေးကွန်ရက်တို့မှပံ့ပိုးကူညီပေးနေတာဖြစ်ပါတယ်။နာမည်ကဦးကျော်သန်း။တာဝန်ယူတဲ့ဘက်ကတော့ဒီကျေးရွာမှာရှိတဲ့ကလေးတွေ။ပညာရေးတွေ့တက်လာ။မြင့်ကြနေတဲ့ပညာရေးကိုမြင့်မားလာ။အခါကြရပေါ့။ကျွားရေးလာရေးကစပြီးပညာသင်ကြားရေးအထက်ကူရတောင်းနေတာ။ကျောင်းသားတွေကတော့ဥရဒီမှာပညာရေးကော်မတီလို့ဖွဲ့ဖွဲ့ပြီးတော့ပညာရေးကော်မတီနဲ့ညှိနှိုင်းပြီးတော့ပညာသားအနေပြီးတော့ဒီနေ့မှာတော့နေ့တိုင်းတရားမယ်လက်ခံမယ်လို့ထင်ရတဲ့ချက်ပြီးပညာရေးကော်မတီကပြီးပေါင်းပြီးတော့ညှိနှိုင်းပြီးတော့လက်ခံလိုက်တာအလူရှင်တွေပထမအဦးဆုံးပေါ်ပေါက်လာတာပေါ့အဲ့ဒီကော်မတီတွေကလည်းနိုင်ငံတွေကဦးထင်လိုက်ဆိုတဲ့ပုဂ္ဂိုလ်ကကိုယ်တော်ဆက်ပြီးနောက်အခုကိုညီညီတို့လူတယ်အစာအုပ်ခဲတံဒီညွတ်နေတဲ့ကလည်းလူတယ်ဥနာမဲတော်မိတ်အဲပထမအဦးဆုံးလူသားမျက်မှုကတော့စာအုပ်ကစာပြီးလူသားလူရမ်းနေနေတဲ့တိုင်မှာအခုဥနာမဲတော်မိတ်စာအုပ်ကိုကိုညီတော်တွေလည်းလူသားနေကြတဲ့ညီအခုညီညီတို့ဆိုလည်းကိုညီကဆက်ဖြစ်တာဒီကဘယ်နှစ်လားနဲ့ပါလာနေတယ်အဲ့လိုစာပြီးလူသားနေဒီမိုကရေစီနိုင်ငံထူထောင်နိုင်မှုအတွက်ပညာရေးနဲ့လူမှုရေးကဏ္ဍတွေတိုးတက်လာစေဖို့ရည်ရွယ်ပြီးအခုလိုပညာရေးကွန်ရက်ဖွဲ့စည်းတွေကိုဖွဲ့စည်းတည်ထောင်လာခဲ့ကြတာဖြစ်ပါတယ်အခြေအနေလေးတစ်ခုဖြစ်ပါတယ်ဒါကျွန်တော်တို့ကတက်နိုင်တယ်လို့ဒီကျောင်းကို1ဦးကျော်ကျွန်တော်တို့စူးစမ်းပြီးတော့ကျွန်တော်တို့မှာဆန္ဒရှိပါတယ်ဒီအခြေအနေလေးကိုပေါ်ထွန်းဖို့အတွက်ကလုံးမလာ7ရက်နေ့မိကဒေါန်ဆန်းစုကြီးပြန်လည်လုံရောက်လာပြီးအခြေအနေမှာကျွန်တော်တို့တိုင်းပြည်ရဲ့ပညာရေးကျန်းမာရေးတအားဥလေးကြနေတဲ့အတွက်ကျွန်တော်တို့ရဲ့ဒီမိုကရေစီပုံရက်အတွင်းကနေပညာရေးလုပ်ငန်းတွေကိုတက်နိုင်သလောက်အခမဲ့ပညာဒါနကျောင်းတွေဖွင့်လှစ်ပြီးကူညီမယ်ဆိုတဲ့အစီအစဉ်ကနေကျွန်တော်တို့ဒီအခြေအနေတွေစတင်ခဲ့တာကျောင်းသူကျောင်းသား123ယောက်ရှိတဲ့ဒီပညာဒါနကျောင်းမှာနိုင်ကြနေတဲ့ပညာရေးကိုမြှင့်တင်နိုင်မှုအထူးအဓိကထားပြီးပညာသင်ကြားပေးနေတာဖြစ်ပါတယ်စံပြုတ်ခြင်းပညာဒါနာကျောင်းဖွင့်ပွဲကိုရန်ကုန်တိုင်းမြို့သားဒီမိုကရေစီဖွဲ့ချုပ်မှဦးလာသိန်းပညာရေးကွန်ရက်ကကိုဖြိုးမြင့်သိန်း BG တွဲကူညီပေးရေးဖွဲ့ဝင်တွေကျောင်းတာဝန်ခံနဲ့ရမီရဖတွေတက်ရောက်ခဲ့ကြတာဖြစ်ပါတယ်။တိုင်းပုံပုံမှပံ့ပိုးပေးကြတဲ့ပုဂ္ဂိုလ်တွေညွန်နယ်မှစားဆောင်ပေးကြတဲ့ပုဂ္ဂိုလ်တွေပြည်ရွာမှအခက်အခဲအတွင်းကနေအမျိုးမျိုးမှစားဆောင်ပေးတဲ့ပုဂ္ဂိုလ်တွေအားလုံးကိုပြည်ရွာသူပြည်ရွာသားတွေရဲ့ကိုယ်စားအနိုင်မရှိဒီလိုပြည်ချီကြောင်းပြောကြရင်ဒီကုန်းချုပ်ပါတယ်ဗီဂျီတွဲခုညီပေးရေးအဖွဲ့ကစာအုပ်စာတမ်းနဲ့စာရေးကိရိယာတွေလှူဒန်းခဲ့ပါတယ်တို့ကြည့်အောင်အဲဒီနောက်ဗီဂျီတွဲခုညီပေးရေးဖွဲ့ဝင်တွေစုပေါင်းပြီးပညာဒါနာကျောင်းကကလေးငယ်တွေနဲ့ရမီရဖတွေကိုတေးသချင်းတွေနဲ့တီးဆိုဖျော်ဖြေခဲ့ကြပါတယ်ရှင်။ဒီလိုတတ်နိုင်ကြလားဖြည့်ဆည်းပေးပါကျောင်းရဲ့လိုအပ်ချက်ကိုလည်းအကြံဉာဏ်ပေးပါကျွန်တော်တို့လုပ်ငန်းတစ်ခုအောင်မြင်ဖို့အတွက်အားလုံးရဲ့ပြုတော်မှာလို့ပြင်ပြတဲ့အကြံဉာဏ်ဒီပေါ်မှာခြေခံပြီးတော့ပေါင်းပြီးရရှိအောင်ကြပါပါအားလုံးဒီလိုပြုတော်ကြပါ